မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ16ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ဒီမှာအားလုံးဒီနေ့သတင်းတွေထဲမှာတော့ပင်လယ်အစုလိုက်အပြုတ်လိုက်တပ်ဖြတ်မှုနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ၊ Greenie အတိုင်းမြန်ငံကောင်စီ KSCC နဲ့ပို့အမျိုးသားဖက်ဒရယ်ကောင်စီတို့ပူးပေါင်းပြီးတော့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်နယ်စစ်တွေမျိုးကမြင်းရထားတန်လန်းအနီးမှာရိုင်းနှက်ဒဏ်ရာတွေနဲ့တတိလစ်နေတဲ့အသက်10နှစ်အရွယ်မိန်းကလေးတယောက်ကိုတွေ့ရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ KNU တပ်မဟာ3နေမြေတဲကတိုက်ပွဲတွေကြောင့်လူဦးရေ 9,000 လောက်ထွက်ပြေးနေရတဲ့အကြောင်းသတင်းပေးပို့ချက်အပြည့်ရက်ကာလမှာရခိုင်ပြည်နယ်ရဲ့စစ်ကောင်စီကလက်နက်ရိက္ခာခဲယမ်းတွေဘလောက်အတိုင်းအတာအထိစုမိသွားပြီလဲဆိုတာနဲ့ဂရီနီကရရှိတိုက်ပွဲတွေကြောင်းထွက်လာတဲ့ဒုက္ခသည်တွေကိုစစ်ဘေးရှောင်စခန်းတွေကဘလို့မျိုးပန့်ပိုးပေးနေကြတယ်လဲဆိုတာတွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှမ်းပြည်တောင်ပိုင်းပင်လောင်းမြို့နယ်နတ်မြင့်ကျေးရွာရှိဘုံကြီးကျောင်းအတွင်းတန်ကတော့3ပါအမျိုးသမီးတို့အပါဝင်ကျေးရွာသား22ဦးအစုလိုက်ပြုံလိုက်တပ်ဖြတ်ခံရမှုဖြစ်စဉ်နဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ဂရီနီတိုင်းပြင်ခံကောင်စီ KSCC ပအိုးမျိုးသားဖက်ဒရယ်ကောင်စီ PNFC တို့ကဒီကနေ့မတ်လ16ရက်နေ့ရက်စွဲနဲ့ပူးတွဲထုတ်ပြန်ထားပါတယ်မတ်လ12ရက်နေ့ဂရီနီမျိုးသားကာကွယ်ရေးတပ် KNDF ထုတ်ပြန်ချက်အရပျောက်ဆုံးသူ30ဦးအနက်သေဆုံးသူရုပ်အလောင်း28လောင်းကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်အစုလက်အပြုံလိုက်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးဒီကနေ့ပြုလုပ်တဲ့တင်းစာရှင်းလင်းပွဲမှာတော့မှတ်တမ်းရိုက်900မှာအတည်ပြုနိုင်တဲ့ရုပ်အလောင်း22လောင်းရှိခဲ့ကြောင်းကျေးရွာအတွင်း drone ထောက်လန်းတဲ့အချိန်သေဆုံးတဲ့ရုပ်လောင်းလို့ယူဆရတဲ့9လောင်းတွေ့ရှိခဲ့ပေမဲ့အတည်အကျအတည်မပြုနိုင်သေးတဲ့အတွက်22လောင်းသာတည်ပြုနိုင်တယ်လို့ပုံမျိုးသားကကွယ်ရေးတပ်ဖွဲ့ခမ်ကောင်မဟာမိတ်ဆက်ဆံရေးတုခွဲမှုကပြောဆိုသွားပါတယ်စစ်ကောင်စီတက္ကအစိုးရတန်ခါတော်3ပါအပါဝင်ဒေသခံ22ဦးအစုလိုက်ပြုံလိုက်တပ်ဖြတ်ခံရတဲ့လို့ရက်ကိုကျွလွန်ခဲ့တဲ့လူသားမျိုးနွယ်စုအပေါ်ကျွလွန်တဲ့ရာစုမှုအားလုံးကိုပြင်းထန်စွာရှုတ်ချပြီးတရားမျှတမှုပြန်လည်ရရှိရေးအတွက်အလေးအနက်ထားဆောင်ရွက်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရခိုင်ပြည်နယ်စစ်တွေမျိုးမင်းကန်ရက်ကွက်အကွက်ဆက်သုံးမှာရှိတဲ့ရထားတန်လန်းနာမှာရိုက်နှက်ခံထားတဲ့ဒဏ်ရာတွေနဲ့တတိလိမိတ်မျောနေတဲ့ဆယ်နှစ်အရွယ်အမျိုးသမီးငယ်တစ်ယောက်ကိုရှာဖွေတွေ့ရှိခဲ့တယ်လို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်။မင်းကလေးငယ်ရဲ့မျက်နှာမှာဖူးယောင်နေပြီးဥကောင်းမှလည်းသွေးတွေထွက်နေပြီးတော့ခန္ဓာကိုယ်ကလည်းအဝတ်ပလာနဲ့ဒီနေ့မတ်လ16ရက်နေ့မနေ့ကတွေ့ရှိခဲ့တာလို့မင်းကန်ရက်ကွက်အုပ်ချုပ်ရေးမှူးဦးစိုးဝင်းကပြောပါတယ်။အဲ့ဒီမင်းကလေးငယ်ဟာအာဓမပြုကျင့်ခံထားမှုရှိမရှိဆိုတာကိုတော့လောလောဆယ်မသိနိုင်သေးဘူးလို့စစ်တွေစစ်ရုံကိုကူညီပို့ဆောင်ပေးခဲ့တဲ့သူတွေကပြောပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ဝင်းတာပန်ကျေးရွာတဲကိုစစ်ကောင်စီတပ်လက်နဲ့ကြီးပစ်ခတ်မှုကြောင့်ဒေသခံနေအိမ်လေးလုံးထိခိုက်ပျက်စီးသွားပြီးနွားတကောင်ထိမှန်ဒဏ်ရာရရှိခဲ့တယ်လို့ KNU တပ်မတဲ့တထုံခရိုင်ကဒီကနေ့ထုတ်ပြန်လိုက်ပါတယ်။ပြီးခဲ့တဲ့မတ်လ17ရက်နေ့နေ့လယ်7နာရီခန့်လောက်ကဝင်းတာပန်စစ်ကောင်စီတပ်နဲ့ PGF ပူးပေါင်းစစ်စခန်းကနေလက်နက်ကြီး3လုံးအကြောင်းမြင်ပစ်ခတ်ခဲ့တဲ့အတွက်ကျေးရွာထဲနဲ့ရွာပြင်မှာကြားရောက်ပောက်ကွဲခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်ကပြကျေးရွာမှာစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကြားမှာတိုက်ပွဲဖြစ်ပွားရာနှစ်ဖက်လုံးထိခိုက်ကြဆုံးမှုတွေရှိတယ်လို့ကာကွယ်ရေးတပ်မြိတ်ခရိုင်တရင်တစ်ကထုတ်ပြန်ပါတယ်ပြီးခဲ့တဲ့မတ်လ12ရက်နေ့ကကပြကျေးရွာတွေကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်မြိတ်ခရိုင်တရင်တစ်မဟာမိတ်ပူးပေါင်းတပ်ဖွဲ့တို့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ပွဲအပြီးမှာမြိတ်ခရိုင်တရင်တစ်က PDF ရဲဘော်3ယောက်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့ဘက်ကရဲဘော်2ယောက်စုစုပေါင်း5ယောက်ကြာဆုံးခဲ့ပြီးစစ်ကောင်စီဘက်ကတော့အရာရှိ1ယောက်အပါအဝင်3ယောက်ထက်မနည်းကြာဆုံးခဲ့တယ်လို့ဆိုပါတယ်တိုက်ပွဲကြောင့်လက်ပံပြင်ကပြကြီးရွာနဲ့အနီးဝင်းကျင်ကဒေသခံ400ထက်မနည်းကလည်းထွက်ပြေးနေရပြီးဘေးလွတ်ရာနေရာတွေမှာပုန်းခိုနေထိုင်ကြရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ3နယ်မြေညောင်လေးပင်ခရိုင်ရွှေကျင်မြို့နယ်ထဲမှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားနေတဲ့အတွက်လူဦးရေ 9,000 လောက်ထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကပြောပါရယ်။ဒီကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကအကန့်အသတ်တင်ဆက်ပေးပါမယ်ရှင်။ရွှေကျင်မြို့နယ်ချင်းမှာမတ်လဒုတိယအပတ်ကစတင်ပြီးတိုက်ပွဲတွေဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပြီးတိုက်ပွဲတွေကြောင်းထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံ 9,000 လောက်ရှိနိုင်တယ်လို့ညောင်လေးပင်ခရိုင်ကရင်လူမှုရေးရာဖွဲ့တာဝန်ရှိသူစောအေးစတာကပြောပါတယ်ကျွန်တော်ဒီမနေ့ကတက်ဝဲသားကြားနေရတော့ပဲလက်နေသားတွေလည်းကြားနေရတော့ပေါ့နော်ကျွန်တော်တို့ကပေါ့နော်တက်ဝဲဖြစ်တာကလက်ရှိလောဆယ်တော့ယူရဖြစ်နေတာတော့ဒီဈားထဲမှာသဘောတရားရှိပါရဲ့ကြားဟိုက9ရက်တပတ်ဝေးချင်9ရက်တပတ်လောက်ရှိပါရဲ့ပေါ့နော်ဒီဈားထဲမှာဖြစ်နေတာပေါ့နော်စစ်ကောင်စီတပ်နဲ့ KNU လက်အောက်ခံကရင်ကာကွယ်ရေးတပ်တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ကရင်လူမှုရေးရာအဖွဲ့ကပြောပါရယ်အဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံတွေဟာစစ်ဘေးလွတ်နိုင်မယ့်နေရာဒေသတွေဘက်ကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဆိုအေးစတာကဆက်ပြောပါရယ်ဒီခလာဆိုရယ်ဗျာ AG ဘော300ကျော်ရှိတယ်ဗျာဒီမှာ300ကျော်ရှိတဲ့ဆိုရင်လူပဲဖြစ်ဖြစ်ဟိုကျွန်တော်တို့ကလည်းထွက်ပြေးတိချောင်သွားတယ်ဆိုရင်အဲ့ဒီအေးဖလာရွာကိုပဲရွာမှာပြည့်နေဆိုရင်လူဦးရေဆိုရင်ဦးဟိုကြားမောင်းပါတော့စုပေါင်းဆိုအားလုံးလူပေါင်း2000ကျော်ရှိတယ်ဗျာနောက်တစ်ခုကျတော့ချောင်ကျိုးဆိုရင်ပြည်ပေါင်း80ရှိတယ်ဗျာအဲ့ဒါတရွာလို့ထွက်ပြေးတိချောင်သွားပြီးဆိုရင်ကျွန်တော်တို့လူပဲဖြစ်ဖြစ်အဲ့ဒါဆိုရင်လူဦးရေ1000ကျော်ရှိပါတယ်ဗျာအားလုံးစုပေါင်းဆိုလူပေါင်း4000ကျော် 5000ဝန်းကျင်ရှိပါတယ်ဗျာအင်းမလာချောင်းကျိုးပစွန်အိုင်လက်ကောက်ဝပြင်းရေမိုးခိုအင်းကြိုက်အင်းဘွားဝိုင်းကျွန်းဖူးပိုက်ဆန်ရွှေခဲဆုညောင်အိုင်အဆရှိတဲ့ရွာ12ရွာကဒေသခံတွေထွက်ပြေးတင်းဆောင်နေရတာဖြစ်တယ်လို့အမိမဖော်လူတဲ့ဒေသခံအမျိုးသားတယောက်ကပြောပါတယ်အခုတချို့ရောနေစားရစီကြဲပဲနဲ့ပတ်ပြီးတော့ဟိုပြေးကြရတာပေါ့နော်အတိရှိတဲ့နေရာလေးခေါင်းကျောင်းတော့ကတော့ဟိုအခုတချို့ဆူမျိုးရှိတဲ့နေရာလေးလိုက်ပြီးတော့နေကြတာပေါ့လေအဲ့လိုပဲပြီးရတယ်ဆက်နေရလားကြီးလူကြီးတော့ထောင်ကျော်ပါပဲတဲ့နည်းအဲ့ဒီထောင်ကျော်ဆိုလူကြီးတော့3-4ယောက်တော့အတားလေးပဲဒေရခန်တွေကရွှေချင်းမြို့နဲ့မတ်ဘီကျေးရွာဦးစုဖရာကြီးကျေးရွာကကြောင်မိုဖရာဖက်ကိုထွက်ပြေးတင်းရှောင်နေကြရတဲ့သူတွေရှိတယ်လို့စစ်ပေးလူရတခြားကျေးရွာတွေဘက်ကိုထွက်ပြေးတင်းရှောင်ကြတဲ့သူတွေလည်းရှိတယ်လို့ဆိုပါတယ်ရွှေချင်းမြို့နဲ့ကြောင်မိုဖရာဖက်ကိုရောက်သွားတဲ့စစ်ပေးရှောင်တွေကဖုန်ကြီးကျောင်းနဲ့တမယုံတွေမှာနေကြပြီးသူတို့ရဲ့စောက်ဝင်နေရေးကိုဒရခန်တွေနဲ့စစ်ပေးရှောင်လာသူအချင်းချင်းကဝိုင်းဝန်းဖြည့်ရှင်းနေကြတယ်လို့ဆိုပါတယ်တချို့ကတော့ဆွေမျိုးတွေအိမ်မှာနေကြတယ်လို့လည်းဆိုအင်းစတာကပြောပါတယ်ရခိုင်ပြည်နယ်မှာတိုက်ပွဲကာလအတွင်းထောက်ပို့လမ်းကြောင်းတွေဗတ်စုံကပိတ်ဆို့ခံခဲ့ရတဲ့စစ်ကောင်စီတပ်တွေဟာ2022ခုနှစ်နိုဝင်ဘာလ26ရက်နေ့မှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့လူသားချင်းစာနာမှုဆိုင်ရာယာယီအပြစ်ခတ်ရဲဆဲမှုပြုလုပ်ခဲ့ကြပြီးနောက်ဇက်တိုက်ဆိုသလိုရိခါဖြစ်တင်းမှုတွေကိုအင်တိုက်အားတိုက်လှုပ်ဆောင်ခဲ့ကြပါတယ်သုံးလကျော်ကာလအတွင်းမှာဘလောက်အတိုင်းတာထိလုံနိုင်ပြီလဲဆိုတာကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ်လက်ရှိအချိန်ဒီလေလက်နက်ရိက္ခာလူအင်အားဖြစ်တင်မှုတွေဆက်လက်ဆောင်ရွက်လျက်ရှိနေရမှာနှစ်နှစ်ရှိစားတောင်းနိုင်တဲ့ရိက္ခာတွေဖြစ်တင်ထားပြီးဖြစ်တယ်လို့မောင်နှောင်းမြို့နယ်မှာရှိတဲ့စစ်ကောင်စီတရင်တကူရဲ့သတင်းရေးမြစ်ကပြောဆိုပါရယ်လက်နက်ရိက္ခာတင်ကားတွေမပြတ်သွားလာနိုင်မှုတွေအပြင်အသံဖမ်းဆက်တွေနဲ့တခြားထောက်လှမ်းရေးဆက်ပစ္စည်းတွေကိုမောင်နှောင်းမြို့နယ်မြောက်ပိုင်းကိုဒိုင်နာကားနဲ့တည်ယူသွားတာကိုမက်ရှလ14ရက်နေ့ညနေပိုင်းမှာတွေ့ရှိခဲ့ရတယ်လို့မောင်နှောင်းမြို့ခန့်အမျိုးသမီးတူကပြောပါရယ်ก็ดันดันนะก็อธิคิดก็ผู้เนี่ยยาชามากูดูที่เตสุดที่แบบเนี่ยแต่ลองก็ที่กูดูที่เสียที่เตสุดที่เนี่ยนี่เจ๊อันนี้ก็คือดันนะก็มาสิอาทิตย์นี้ก็เลยไปมิวที่อาทิตย์เสร็จที่แบบกูดูที่เนี่ยที่เพิ่มผู้ชีวะผู้จะไปอาเซนเพิ่มผู้อาเซนเพิ่มสุดที่ผมเซนอยู่แบบเนี่ยเออยาชาที่สุดที่เตสุดก็ทำแบบนี้จานน้ำมันกูเอาผู้ที่เดิมมาสิแบบก็ดันนะก็ก็ผู้อาทิตย์ที่เนี่ยนี่เจ๊อาผู้งอนไหนที่มามองก็แม่ไปหมดสีจ้าบ้านนี่มีสีจ้าเจ้าบ้านนี่มีရခိုင်မှာစစ်ကောင်စီကတာမန်အရတားပြည်သူတွေတောင်းတတိထားစိုးရင်စရာဖြစ်လာအောင်စီးရင်လှုပ်ရှားပြင်ဆင်မှုတွေကိုတွေ့မြင်နေရပြီးအခုတစ်ခါအပြည့်ခက်ရဲစင်မုံဟာအရက်ဖက်ပြည်သူတွေလွတ်လပ်မှုထက်စစ်ဖက်ဆိုင်ရာလွတ်လပ်စွာအသုံးချမှုပုံများတာကိုတွေ့ရတယ်လို့ကြောက်တော်မြို့နယ်ပြည်သူလူတော်ကိုယ်စားလှယ်ဟာဦးဦးထွန်းဝန်းကပြောဆိုပါတယ်နာထားတွေဒီပိုက်ခဲရဲထားတွေဒီဂရကာလာမှာတို့ကျွန်တော်တို့ကျွန်တော်တို့အမလုံးကတော့ refer ပြည်သူတီးထားနေပြီးဒီဒီဟို cyber ဆိုင်ရာ
ပုံကူဒီကပိုပြီးခေဒီလွယ်လက်မှုအပေါ်မှာပိုပြီးခေအဲသူတို့လှုပ်ရှားမှုဒီအဲဒီပြောင်းဆောင်မှုဒီတနာကပရော့စပိုင်အဲဒီလွယ်လက်လက်သူတို့လာပြီးခေဟိုစိုက်ဖတ်ဆိုင်ရာသူတို့ဆောင်ရွက်တဲ့ကိစ္စရေဒီကတို့အဲဖတ်ပြီးဒီကမလေးပိုပြီးခေပရော့စရာဖိုင်လောက်အောင်ဒီတတိထားမီလောက်အောင်ဒီအဲတိုင်းတာတစ်ခုတည်းဒီဆိုရင်းစဲဝန်လောက်အောင်ဒီကျွန်တော်တို့အခေနေတီတို့မော်ရရပါအခုလိုနှင်းနဲ့ရှိပြီးစာနယ်ရိက္ခာစူးစမ်းမှုတွေဟာအရက်ဖက်ပြည်သူတွေအကြအလွန်တရာစိုးရိမ်မှုတွေဖြစ်နေတယ်လို့လည်းသူကဆက်ပြောပါရယ်အဲဒီလောက်ထိဒီအနှတ်ရှိပြီးကြရိက္ခာစူးရဲဆိုတော့ဖိဆာရတီကတော့ကျွန်တော်တို့အရက်ဖက်ပြည်သူတွေကအထက်မှာကကလို့ကျောင်းရည်အတွက်ဒါအဲစိုးရိမ်တာတခုအနေနဲ့ကတော့ဖိုက်ဖို့ပါတိုက်ပွဲရနာထားချိန်မှာစစ်တပ်တစ်ခုအနေနဲ့ကြိုတင်ပြင်ဆင်မှုတွေလက်နက်ရိက္ခာဖြစ်တင်မှုတွေဟာတာမန်ကိစ္စတစ်ခုသာဖြစ်ပေမဲ့လည်းစစ်ကောင်စီရဲ့လှုပ်ရှားမှုကိုစောင့်ကြည့်နေတယ်လို့ ULAA ရဲ့တပ်တမအချင်းရောက်တင်းစားရှင်းလင်းပွဲမှာ ULAA ရဲ့ပြောခွင့်ရသူဦးခိုင်သူဖာကပြောဆိုထားပါတယ်။စစ်ကောင်စီဟာ ULAA နဲ့လည်းနိုင်ငံရေးအရာတွန်းတိုက်မှုတွေလှုပ်ဆောင်လျက်ရှိနေပြီးစိုးစိုးဝါဝါဆက်လက်ဆောင်ရွက်လာပါကတိုက်ပွဲလမ်းကြောင်းကိုအချိန်မီပြန်ရောက်သွားနိုင်တယ်လို့ဦးခိုင်သူဖာကပြောဆိုထားပါတယ်။ဂရီနီဒေတာဒီမော့ဆိုအနောက်ဘက်ခြမ်းစစ်ပေးဆောင်စခန်းတစ်ခုကိုတော့ဒီမော့ဆိုအရှိတ်ခြမ်းတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်ရတဲ့ထတ်တိုးစစ်ပေးဆောင်900လောက်ရောက်ရှိလာပြီးမူလရှိနေတဲ့နေရာထိုင်ခင်းနဲ့အစားအစာတွေခွဲဝေပေးထားရတယ်လို့စစ်ပေးဆောင်စခန်းကော်မတီကတာဝန်ရှိသူတွေကပြောပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြအစူးစီးထားပါတယ်ရှင်။မတ်လ10ရက်နေ့ကစဒမော့ဆိုရှစ်ဖက်ချမ်းတိုက်ပွဲတွေကြောင့်ဆစ်ဆောင်ပြည်သူ2000ဝန်းကျင်ဟာဘင်းကင်းတယ်လို့ယူဆရတဲ့နေရာတွေကိုထွက်ပြေးသိမ်းရှောက်ခဲ့ရပြီးဒမော့ဆိုမြို့နယ်နောက်ဖက်ချမ်းကိုရောက်ရှိလာတဲ့ဆစ်ဆောင်ပြည်သူထောင်နဲ့ချီရှိနေတာဖြစ်ပါတယ်။အသေးရောက်လာတဲ့သူတွေကိုရှိနေတဲ့နေစရာစားစရာတွေပဲခွဲပေးနေရတယ်လို့ဆစ်ဆောင်စခန်းကော်မတီဝေတူကပြောပါတယ်။လက်ရှိမှာလဲဆက်ရှောက်တွေဟာနီးစက်ရဆွေမျိုးဘုံကြီးချောင်းစာတင်ချောင်းတွေမှာယာယီခလုံခွေရတဲ့သူတွေရှိတယ်လို့အများစုကတော့နေရထိုင်ခင်းမရရှိသေးဘူးလို့ဆက်ရှောက်တွေကပြောပါတယ်။ဒီမော့ဆိုရှစ်ဖက်ချမ်းမှာဆက်ရှောက်တူဦးကတော့အခြေအနေကိုအခုလိုပြောပါတယ်။ဆာမရှိတော့ရှေ့ရောက်ရဘူးနေထိုင်ရမလဲလို့လို့အေးဖုန်းလေးရတော့နည်းနည်းဖြစ်စင်ထားပြီးခက်ခဲတော့ရှိတယ်ဟိုနေပေါ်မှာအရင်ဆိုတော့ဟိုလူကိုယ်တွေလည်းပါလေခလေးလည်းပါမတတ်မစွာလည်းပါဆိုတော့ခက်ခဲရှိတယ်ဆောင်းရောမလို့နောက်တင်သာလဲလောလောဆယ်အဲ့နေအေးဝယူတာမိသားစု၅စု၆စုလို့မှာတဲ့အေးလောပါပြီရှိတဲ့ဆောင်းလုံးဟိုပါဟိုအသက်ရှိပြီးတာပဲဆိုလို့မှလူပဲပါလာတယ်လူပဲရှိတယ်အခုစမပါတယ်လူလည်းရှိရဲ့ရှိရဲ့ဆိုတော့ဟိုကူညီတဲ့လူရှိတော့စာရမှာပေါ့ကူညီတဲ့လူရှိတော့ဘလို့ဆက်လို့ရမလဲတိမက်လာ9ရက်နေ့ကစဒမော့ဆိုရှစ်ဖက်ချမ်းကိုစစ်ကြောင်း3ကြောင်းနဲ့ထိုးလာတဲ့စစ်ကောင်စီတပ်နဲ့ KAKNDF ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားတာလက်ရှိအချိန်ထိဖြစ်ပြီးဒေသခံပါဝင်ဆစ်ဆောင်ပြည်သူတွေဟာထက်ဆက်သိမ်းရှောင်နေရတာလို့ဒမော့ဆိုနောက်ဖက်ချမ်းဒေသခံတဦးကပြောပါတယ်တချို့ကကြတော့သူတို့အမျိုးတွေရှိတယ်ဒီအမျိုးတွေမှလိုက်နေတယ်တချို့ကကြတော့ဒီဆစ်ဆောင်စခန်းမှာနော်ဆစ်ဆောင်စခန်းဒီမှာပဲလိုက်နေကြတယ်ဗောနော်မနေ့ကဆိုရင်ဒီပစ္စည်းတွေကိုလမ်းပေးမှာပဲပို့ပြီးတော့ဒီဆစ်ဆောင်စခန်းကကော်မတီတွေနဲ့တော့ပြောစကားတော့ပြောတယ်ပြီးတော့သူတို့အဆင်ပြေလို့ရှိရင်ဒီဆစ်ဆောင်စခန်းထဲမှာပဲလိုက်နေကြတယ်ဗောစပေးဆောင်တို့ချို့ကတော့တောတောင်တဲ့ရှောင်းနေကြသလိုဒီမော့ဆိုနောက်ဖက်ချမ်းပြေဖရိုဆိုလိုက်ကောဘက်ကိုရှောင်းနေကြသူတွေလည်းအများအပြားရှိနေပြီးသူတို့အတွက်အရေးပေါ်စာနာရိတ်ခါနေရာထိုင်ခေးစေဝါတွေလိုအပ်နေတယ်လို့ဆက်ဆောင်ကူညီပေးနေသူတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။